1383 ခုနှစ်ပြာသူလဆန်း9 ရက်ခရစ်သက္ကရာ2022တလပိုင်း10 ရက်စနေနေ့နနေ့အရုံတရားလူတော်တိမှုတစ်ချက်တိုင်းတတိထားမိအောင်လုပ်ဖို့အားထုတ်ရမယ်တိမှုတစ်ချက်တိုင်းအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားအနေနဲ့ခံစားသည့်မှတ်သားသည့်ပုံစံအသည့်အကြောင်းကျိုးအနေနဲ့ဒီအသည့်ကိုနားလည်ရင်အယူစင်ကြယ်အောင်လုပ်ရမယ်သိတော့သိတယ်အယူတစ်ခုပေါ်မှာဆွေးနွေးကြတဲ့အတိမှာအညီနဲ့ကြည်နေသည်များကံမြင်လုံးသာဖြစ်လိမ့်မယ်ဒါဆိုရင်ဒီအတိမှာအယူတစ်ခုစင်ကြယ်စွာနဲ့အယူတစ်ခုကိုစွန့်ပြီးတော့စင်ကြယ်စွာနဲ့သိတဲ့အတိဖြစ်ဖို့အတွက်နှလုံးသွင်းမှန်အောင်တွေးထားရမယ်အတိတ်တစ်ချက်တိုင်းကိုသတိထားမိအောင်လုပ်ဖို့အတွက်မမေ့ပဲအားထုတ်ရမယ်သတိမမေ့ပဲအားထုတ်ရမယ်အယူတစ်ခုပေါ်မှာဆွေးနွေးကတ်ထားတဲ့နိကတ်မှုအကြောင်းသမုဒ္ဒရာကြောင့်ဖြစ်ပေါ်လာမှုအကျိုးဒုက္ခလို့အဲ့ဒီအကြောင်းကျိုးကိုကြောင်းကျိုးနေနဲ့သာသိခွင့်ရတဲ့သဘောလို့ဖြစ်ပေါ်လာတဲ့သဘောအတိကိုနားလည်မှုမှန်ကန်ထားရမယ်တန်ဝေကရှုထောင့်ဘက်ကနေအယူတစ်ခုပေါ်မှာဆွေးနွေးကတ်ထားတဲ့သမုဒ္ဒရာကြောင့်ဖြစ်ရတဲ့အကျိုးလို့ပေါ်ပြလာသမျှအတိမှာအကြောင်းကျိုးရှုထောင့်ဘက်ကနားလည်ပြီးတန်ဝေကနဲ့အတူအကြောင်းအသည့်ထပ်ဖြစ်ခွင့်မရတော့လောက်အောင်အာယုံသိမ်းကတတိကိန်းရမယ်အဲ့သဘောတရားကိုသဘောပေါက်အောင်ချိန်မှန်များစွာနှလုံးသွင်းလေ့ကျင့်မယ်ရှုခိုက်သေးတယ်ခံစားသေးတယ်မှတ်စရာသည်ပြုပြင်ပြတဲ့သဘောကိုသိမယ်အဓိကကအတိတလုံးပေါ်မှာတတိထားမိသွားဖို့ပါပဲသိမှုသဘောတရားတသက်ကိုတတိထားမိလိုက်ဖို့ပါပဲကိုကြည်ယုံနဲ့ပတ်သက်လို့တင်းနေတောင်းနေပူရဲအောင်နေတကြီးလေးပါဖောက်ပြန်တတ်တဲ့သဘောတရားတေချာပေါက်ကို
တွေ့ကြုံ၍သိခွင့်ရပါလိမ့်မယ်သိမှုဘက်ကခံစားသိတယ်မှတ်သိစိတ်ပြုပြင်ပြတဲ့သဘောသိတယ်အဲ့အသိတစ်ချက်သိယုံနေအဲ့သဘောတရားကိုသိယုံနေတတိထားမိယုံနေခံစားမှုနောက်ကိုမလိုက်သွားပဲသိယုံနေအယူတခုနဲ့ဆွဲညှိကပ်ပြီးမပါသွားပဲသိယုံနေတတိထားမိယုံနေသိမှုသဘောတရားလေးသိတတိဝိတတိပြောင်းနေတဲ့သဘောတရားကိုလက်ခံနေဆိုယုံနေတတိထားမိတယ်ဆိုယုံနေအလိုက်တဲ့နေအတိတလုံးကိုအသိမ်မွေ့ဆုံးကင်တွေသွားနိုင်ရင်ငြိမ်အောင်လုပ်နိုင်ရမယ်တေချာတတိထားသည်မိအောင်လုပ်ပါတတိထားသည်မိအောင်လုပ်ပါတတိထားသည်မိအောင်လုပ်ပါနောက်ဆုံးမှာတကြီးလေးပါဖောက်ပြန်ပြီးသိအောင်တတ်မှာဖြစ်တဲ့အတွက်အခုလေးဟာသိမှုတစ်ချက်တိုင်းမှာကိလေသာရဲ့သဘောသွားနဲ့သွားပေါင်းပါခွင့်မရအောင်တတိထားသိမိအောင်လုပ်တာပါတတိထားသိမိအောင်လုပ်တာပါသိတယ်ဆိုရင်လေအတိတစ်လုံးဘက်ကိုပဲဥတီပါသိတယ်ဆိုရင်လေတတိဝိတတိအဲ့အတိလေးတတိဝိတတိသိခွင့်ရနေတဲ့သဘောလေးခံစားမှုနောက်ကိုမလိုက်သွားပဲတတိဝိတတိသိခွင့်ရနေတဲ့သဘောလေးအဲ့မှာစိတ်ကိုအနေတော်လောက်ထားပြီးတော့တတိဝိတတိသိခွင့်ရနေတဲ့သဘောလေးမျက်စိမှတိုင်းအလဲအလတ်တိုင်းအစွဲတစ်ခုနဲ့ပါမသွားရအောင်အယူတစ်ခုနဲ့စိတ်မှာခါမသွားရအောင်မျက်စိမှကြအောင်အစွဲနောက်လည်းမပါအယူကြောင့်လည်းမခါအကြောင်းကျိုးကိုသိစေပြီးတော့အဲ့အတိမှတတိထားမိတဲ့ဆိုရုံလေးကြိုးစားသွားပါမမေ့အောင်လုပ်သွားပါတရားထိုင်မှုပြင်လိုက်တော့မှတတိပါတာမျိုးမဖြစ်ပါစေနဲ့အချိန်တိုင်းကံမချုပ်သေးလို့သိခွင့်ရနေတဲ့သိမှုတစ်ချက်တိုင်းမှာတတိထားသိမိအောင်လုပ်ပေးပါသိမှုတစ်ချက်တိုင်းကိုလည်းနားလည်အောင်အယူတစ်ခုဆွဲတစ်ခုကိုစွန့်ပြီးတော့ဒီသိနေတဲ့အသိကိုနားလည်အောင်ကြည့်ပေးပါသိပေးပါကြည့်ပေးပါသိမှုကလည်းပြုပြင်လို့ပေါ်တယ်သိအောင်တတိထားမိအောင်တတိထားပြီးသိမိအောင်လုပ်နေရတဲ့အလုပ်ကလည်းပြုပြင်နေရတယ်အရှုခံကလည်းပြုပြင်ပေးနေရတဲ့သင်္ခါရတရားအရှုဉဏ်ကလည်းပြုပြင်ပေးနေရတဲ့သင်္ခါရတရားမို့လို့သင်္ခါရတရားမှန်သမျှမမြဲခြင်းပြောင်းလဲခြင်းကုန်ပြောက်ခြင်းအနိစ္စမှာလမ်းဆုံးပါတယ်
ကုန်ပြောက်နေတယ်သင်္ခါရတရားရှုထောင့်ဘက်ကသိเสียရောတတိထားသိမိအောင်လုပ်နေတဲ့အားထုတ်မှုကိုရောသင်္ခါရတရားအနေနဲ့လက်ခံပေးပါအဓိကနားလည်မှုလိုပါတယ်အားထုတ်မှုမှာလည်းပုဂ္ဂိုလ်တ attva မှာပါသိလိုက်တဲ့သိမှုတစ်ချက်တိုင်းမှာလည်းအယူတစ်ခုအစွဲတစ်ခုစွန့်နိုင်သည့်အထိဒီအသိကိုနားလည်ပေးပါသိနေရတာလည်းအသည့်အသည့်တတိထားသိမိအောင်အားထုတ်မှုကလည်းအသည့်အသည့်မို့လို့သင်္ခါရအနိစ္စကိုနားလည်ပေးပါတေချာသိမိအောင်လုပ်ပါဝရိယအောင်တင်တစိုက်မမတ်ဝရိယအောင်တင်ပိတ်ဆို့တတ်တဲ့အကြောင်းတရားတွေကလည်းပိတ်တာတွေနဲ့ပေါင်းပြီးမပါသွားအောင်ဝရိယအောင်တင်ပါတေချာသိမိအောင်လုပ်ပါတတိလက်မလွတ်စေနဲ့မမေ့အောင်လုပ်သွားရှုခွင့်ရတဲ့တစ်ချက်တိုင်းသိခွင့်ရနေတယ်ဒါပေမဲ့မေ့လျော့ပေါ်စာဒီဘုသဘောတရားကိုအမှန်တိုင်းမသိကြလို့မသိမှုမောဟပိတ်နေကြလို့အယူတစ်ခုပေါ်မှာဆွေးနွေးကြတဲ့တဏှာသမှုတရားနဲ့ချီနှောင်အားထုတ်ခြင်းခံနေရလို့နှိမ့်ဆက်ဥလောင်ဖောက်ပြန်နဲ့သဘောတရားဒုက္ခကိုတွေ့ကြုံနေကြရတာချီနှောင်အားထုတ်ပိတ်ဆို့ဆင်းရဲစေတဲ့အကြောင်းသမှုတရားကြောင့်ဖြစ်နေရတဲ့အကျိုးပါပဲဒါကြောင့်မလို့အတိမှန်မို့လို့တလို့တတိထားသိမိအောင်လုပ်တဲ့သဘောဟာတစိုက်မမတ်နဲ့သာဝရိယအားကိုထုံနိုင်မယ်ဆိုရင်ဒုက္ခဧကံနည်းသွားလိမ့်မယ်အလုံးစုံသောဒုက္ခအနေထွက်မြောက်ဖို့ဒီတနည်းပဲရှိတယ်လုပ်ခဲ့တဲ့ကံပြုခဲ့ပြောခဲ့တဲ့မသိမှုညှိမှုမသိတာနဲ့ညှိတာရဲ့ကိလေသာကြောင့်ပြုခဲ့တဲ့ကံလေးများလာပြီဖြစ်တဲ့အတွက်ကံရဲ့ကျိုးပေးနေနဲ့လေကြုံရအောင်မယ်ခံစားသိမှုမှာဒီအသိကိုမဖြေရှင်းနိုင်ရင်ခံစားချက်တွေနဲ့လည်းပြင်မင်းကြရအောင်မယ်ဒီဝိတ်ကနေထွက်နိုင်မှုအတွက်တလန်းပဲရှိတယ်ဝိတ်ကနေထွက်တတ်တဲ့သဘောကမေကသစ္စာရဲ့အနက်ပါပဲဒါကြောင့်လို့မေကသစ္စာထိုက်အောင်ဒီတိတလုံးမှာနည်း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 ကိုနားလည်ပြီးသိလိုက်တဲ့တစ်ချက်တိုင်းပေါ်မှာသိလိုက်တဲ့စိတ်တစ်ချက်တိုင်းပေါ်မှာ purification of the mind ဆိုတာစိတ်ကိုစင်ကြယ်အောင်ကိုအယူတစ်ခုဆွဲတစ်ခုနောက်ကိုပါသွားခါသွားတာမျိုးမလုပ်ပဲနဲ့သိတယ်ဆိုရုံလေးအသက်သိတယ်ဆိုရုံလေးအဲ့မျက်စိတမိတ်တိုင်းတရှူတရှိုက်တိုင်းသိနေတာပဲ
မဲ့မှန်မှန်ကန်ကန်နားလည်ပြီးတော့ဘာဆွဲညာဆွဲအယူတစ်ခုပေါ်မှာဆွဲတဲ့သမုဒယမပါပဲသိတယ်ဆိုရုံနဲ့မျက်စိမှကြအောင်စိတ်ကိုထားနိုင်ရမယ်အယူတစ်ခုဆွဲတစ်ခုစွန့်ပြီးအဆွဲတစ်ခုကြောင့်အာယုံနောက်ကိုပါသွားတတ်တယ်အယူတစ်ခုကြောင့်ခါသွားတတ်တယ်စိတ်တွေပင်ပန်းသွားတတ်တယ်ပင်ပန်းလိုက်တယ်လို့တိလိုက်တယ်ဒီအတိလေးပေါ်လိုက်ရင်ပေါ်တဲ့သဘောကိုသိပြီးတော့မိပြီးတော့အဲ့ဒီအယူတစ်ခုအဆွဲတစ်ခုကြောင့်ဖြစ်ရတဲ့သမုဒယကိုစွန့်ရမှာပါလားလို့နားလည်ရမယ်သမုဒယကြောင့်ဖြစ်ရတဲ့ကြောင်းကြမှုတွေနဲ့ဖြစ်ရတဲ့တောင်းတမှုတွေနဲ့ညီးကပ်တယ်ဒီသမုဒယကြောင့်ဖြစ်ရတဲ့သဘောပါလားလို့သစ္စာရှုထောင့်ဘက်ကဒီအသိကိုကင်တွယ်နားလည်ဖို့လိုပါတယ်ရှုခိုက်သိတယ်ခံစားသိတယ်အဲ့အသိလေးကိုတတိထားမိတယ်အသိကိုပဲမိအောင်လုပ်ခံစားသိမှုပါတယ်လို့ဝေဒနာရဲ့သဘောကိုတော့သိဆဲနားလည်ရမယ်မှတ်သိစရာပြုပြင်ပြအဲ့ဝေဒနာမှာတင်ညာကပ်ပြီးတော့တွဲပါတယ်မှတ်လို့ရတဲ့အသိလေးပြုပြင်တယ်အတိကိုပဲမိအောင်လုပ်မဆရာတိတင်ညာမှာနမိတ်ပါလာတတ်တာအယူတစ်ခုပေါ်မှာဆွဲခဲ့တဲ့ညီးကပ်ခဲ့တဲ့အကြောင်းကြောင့်ဖြစ်တဲ့အကျိုးလို့တင်ညာမှာနမိတ်ပါတဲ့သဘောကိုအကြောင်းကျိုးရှုထောင့်ဘက်ကနားလည်ရင်ပြနေတဲ့သဘောတင်ညာမှတ်လို့ရတဲ့သဘောနမိတ်ပါတယ်ပြုပြင်နေတဲ့သဘောသင်္ခါရဟာဒုက္ခသစ္စာပြနေတဲ့တင်ညာမှာအယူတစ်ခုအဆွဲတစ်ခုပါလာတတ်တာသမုဒယသစ္စာသမုဒယနဲ့ဒုက္ခအဲ့သဘောတော်ကိုသိနေတဲ့အတိအမေဃသစ္စာတိမှုလေးတွေချုပ်သွားတဲ့သင်္ခါရရဲ့ပြီးဆုံးမှုကိုလက်ခံမြင်နိုင်သွားရင်နိရောဓသစ္စာသစ္စာ၄ပါးရှုအောင်ပဲရှိတယ်။ဒါကိုနားမလည်ရင်ဒုက္ခပေါ်မှာသမုဒယထပ်ဆင်းလိမ့်မယ်။နားလည်ရင်မေဃနဲ့နိရောဓဒုက္ခချုပ်ရအောင်ဥတည်လိမ့်မယ်။ဒါကြောင့်မလို့နားလေသဘောပေါက်အောင်လုပ်ဒီအသည့်တစ်လုံးဟာပဲဖောက်ထွက်ရမှာဆိုတော့သစ္စာ၄ပါးအတိအမြင်ရှုထောင့်ကိုနားမလဲသမျှဆင်းရဲတဲ့ဒုက္ခတန်တရားရှိသွားလိမ့်မယ်ဒါကြောင့်မလို့တန်တရားမရှိစေခြင်းနဲ့တော့သစ္စာ၄ပါးကိုသစ္စာ၄ပါးအနေနဲ့အတိအမြင်မှန်ကန်တဲ့ရှုထောင့်ဘက်ကဒီအခုဖြစ်နေတဲ့ဒီအတိကိုဘာဖြစ်နေတာလဲဆိုတော့ဒီသိမှုတွေပဲဖြစ်နေတာဘာပေါ်နေတာလဲဆိုတော့သိစရာလေးပဲပေါ်နေတာဘာကြောင့်ပေါ်နေတာလဲဆိုတော့အကြောင်းကြောင့်ဖြစ်တဲ့အကျိုးတရားနေနဲ့ဒီသိမှုတွေပဲပေါ်နေတာ
တိဆိုတဲ့အတိတစ်လုံးမှာပဲအကြောင်းကျိုးချိတ်ဆက်ပြီးတော့နားလေအောင်လုပ်လိုက်တေချာလို့အတိတစ်လုံးနားလေအောင်လုပ်ဒီမက်ဆရာအတိပြနေတဲ့နမိတ်ပေါ်မှာအယူတစ်ခုနဲ့တောညိရင်တိเสียမှာအယူတစ်ခုနဲ့ညှိပြီးပင်မပြီးတော့လေးသွားနေတာလို့စိတ်တွေလေးပြီးတော့ခါသွားနေတာလို့အဲ့ဒီအယူကိုစွန့်ပြီးတော့အတိလေးတွေတတိပြီးတတိပြောင်းနေတဲ့သဘောကိုကြည့်ပြီးတော့အယူတစ်ခုကိုစွန့်ပြီးတော့ဒီအတိကိုဆဲပြီးတော့တတိပြီးတတိပြောင်းနေတဲ့လက္ခဏာကိုကြည့်ပြီးတော့အစွင်းနောက်ကိုပါမသွားအောင်အယူတစ်ချက်ကြောင့်ခါမသွားအောင်ဒီအတိကိုနားလေအောင်လုပ်လိုက်မျက်စိတမိတ်မှာတစ်ခါသိတယ်ရှူလိုက်တဲ့တစ်ချက်တိုင်းမှာတစ်ခါသိတယ်မျက်တောင်တစ်ချက်တစ်ခတ်မှာတစ်ခါသိတယ်မျက်စိတမိတ်မှာတစ်ခါသိတယ်ဗုဒ္ဓကတော့မျက်စိတမိတ်မှာဒီအတိမူလေးတွေကတိသသိမ်းဖြစ်ချုပ်နေတဲ့အထိဗုဒ္ဓရဲ့အတ္တပိညုတဉာဏ်တော့မြင်နိုင်နေပေါ့ကိုရီးယားတရှူတဆိုင်မှာတစ်ခါသိတယ်မျက်စိတမိတ်မှာတစ်ခါသိတယ်ဒီအတိကိုနားလေသွားရင်ဒုက္ခနေလွတ်ပြီးနားမလဲလို့နားမလဲမှုတွေရှိနေလို့နောက်တစ်ခုကပိတ်ဆို့မှုတွေနဲ့ပေါင်းပါနေလို့တို့တွေကြံ့ကြာနေတာလွတ်အောင်လုပ်တော့အပေလေးပါကြာသွားရင်ဘယ်သူမှမကယ်နိုင်တော့အပေလေးပါဆိုတာအပါယဆိုတာကောင်းမှုကုသိုလ်ပြုခွင့်မရှိတဲ့ဘုံကအပေဘုံပဲဒါဆိုရင်ကိုယ်တွေတနေ့ကာယနဲ့ပဲဖြစ်ဖြစ်ကောင်းမှုကုသိုလ်တွေပြုနေသလားဝစီနဲ့ပဲဖြစ်ဖြစ်ဘုရားရှင်ဟောကြားထားတဲ့ဒေသနာများကိလေသာကင်းသောစကားတွေကိုပြောပြသလားကာယနဲ့ပဲဖြစ်ဖြစ်ကောင်းမှုကုသိုလ်အားကြီးအောင်ဒီကာယကိုသုံးပြသလားမနနဲ့စိတ်တစ်ချက်တိုင်းမှာပဲဖြစ်ဖြစ်သစ္စာလေးပါးကိုသိမြင်သွားတဲ့ကျွမ်းကျင်တဲ့အသိဖြင့်စိုက်ရောက်ပြီးပြီလားလို့အားကြီးအောင်လုပ်ကြရမှာဒုက္ခချုပ်ငြိမ်းတဲ့သစ္စာလေးပါးကိုသိမြင်တဲ့အမြင်ဖြင့်စိုက်ရောက်အောင်လည်းမသိသေးဘူးကာယနဲ့လည်းကောင်းမှုကုသိုလ်တွေကိုမလုပ်ဖြစ်သေးဘူးဝစီကလည်းပြောသမျှမှာခံစားမှုမှာအစွဲပါအယူတစ်ခုကြောင့်ခံစားချက်တွေပဲဖြစ်နေသေးတယ်ဆိုရင်ဖြစ်နေသေးတယ်ကောင်းမှုကုသိုလ်ပယ်နေသေးတယ်ကောင်းမှုကုသိုလ်နဲ့ကောင်းမှုကုသိုလ်ရွေးချယ်နိုင်မှုဟာအားနည်းသေးတဲ့စိတ်ကအပယ်မလွတ်သေးတဲ့အနေထားကိုပြတာပဲပေါ့အပါယဆိုတာကောင်းမှုကုသိုလ်ပယ်ထားလို့ရောက်နေရတဲ့ဘုံတစ်ဘုံပေါ့ဆင်းရဲဒုက္ခအတိပြည့်နေတဲ့ဘုံပေါ့မိမိတို့လောကမှာနေတဲ့သူတွေလည်းအဲ့တိုင်းပဲဘောင်ဝဲကြည့်ဒုက္ခလို့ထင်နေတယ်ဆိုတာတက္ကနာသာဖြစ်ပြီးတော့မြင်လိုက်တယ်လို့ပဲသိကြားစရာဝဲသိအနက်အရသာထိတွေ့စရာဘေးအောင်ပဲ
တွေ့ကြုံပြီးတော့တည်တည်စိတ်တွေပင်ပန်းပြီးတော့လေးလံပြီးတော့ပူးနေရပြီးတော့ပြုလုပ်ပြောဆိုမှုမှာကုသိုလ်ကိုပယ်နေတဲ့ကဲ့သို့ဖြစ်နေကြရင်အပေပုံလွတ်ဖို့အတွက်လိုနေသေးတာပါလားအပေကနေလွတ်ဖို့အတွက်ကုသိုလ်ကိုပယ်နေသည်မြဒီပုံဘောကနေအပေပုံဘောကနေဘလို့မှရုံးတက်ဖို့အတွက်အခွင့်အရေးမရတာပါလားလို့သိချာနားလေရမယ်စားစရာတွေပူနေကြရတယ်ပူနေကြရတော့ကုသိုလ်ရာဖယ်ပြီးစားဖို့အတွက်ကိုလုပ်နေကြရတယ်နေဖို့အတွက်ပူနေကြရတယ်အဲ့အတွက်ချက်တောင်နေဖို့အတွက်လုံးပြီးတော့ကုသိုလ်တွေကိုဖယ်နေကြရတယ်အဓိကစိတ်ထဲမှာနှလုံးသွင်းမှန်အောင်အယူတခုအစွဲတခုကိုစွန့်ပြီးတော့နှလုံးသွင်းမှန်အောင်မတွေးတတ်ခြင်းမတွေးခေါ်တတ်ခြင်းတမာသင်္ကပ္ပမလုံနိုင်ခြင်းယောနိတော်မနတိကာယနှလုံးသွင်းမှန်အောင်မတွေးတတ်ခြင်းကြောင့်အလုံးစုံသောအကုသိုလ်စိတ်တွေဖြစ်ကြရတာအဲ့အကုသိုလ်စိတ်တွေဖြစ်ပြီဆိုရင်အကုသိုလ်လုပ်ရက်တွေအကုသိုလ်နဲ့ရှင်တဲ့အပြောတွေဒီသဘောတွေရောက်လာတော့တာပါပဲတေချာမိတ်မသွားစေနဲ့တေချာဝရိယအောင်ပြန်တယ်ဝရိယအောင်ပြန်တယ်ဆွဲတင်ပြီးပထမတော့အားထုတ်မှုမှာနည်းနည်းလေးကြောင်းကြမှုပါလိမ့်မယ်ဆွဲတင်ပြီး uplift လုပ်ပြီးသဘောပေါက်အောင်တွေးပြီးအမြဲတမ်းတိမ်မွေ့တဲ့ပရမတ်နဲ့မနေနိုင်တဲ့အတွက်ဒီစိတ်ကပညာတမတ်ချက်တွေကိုအာယုံသေးချာပေါက်ပြုမှာကောင်းမှုကုသိုလ်ဘတော်မှရှင်လာရင်ကောင်းမှုကုသိုလ်မပယ်နဲ့ဘာလို့ရှင်လာမလဲရှင်လာရင်ကုသိုလ်ဘက်ကပဲရက်တည်ပြီးကုသိုလ်ပယ်လိုက်တာမျိုးဘတော်မှမဖြစ်စေနဲ့အဲ့ဒါကိုယ့်အတွက်ရွေးချယ်ရမယ် point တစ်ခုပဲ turning point တစ်ခုပဲရွေးချယ်ရမယ်အနေအထားတစ်ခုပဲကုသိုလ်ငါဘယ်တော့မှမပယ်ဘူးကြောင်းကြစရာတွေဘယ်လောက်ကြုံကုသိုလ်သာအာယုံပြုပြီးတော့ဖြတ်တန်းမယ်လို့တေချာပေါက်သိအောင်လို့တေချာပေါက်သိအောင်လို့သိအောင်လို့သိအောင်လို့အတိတ်တစ်လုံးကနေထွက်အတိတ်တစ်လုံးကနေထွက်ရှုခိုက်သည်အဲ့အတိတ်မှာကိုခံစားသည်ဝေဒနာပါပြီနော်ဝေဒနာပါပြီနော်နားရဲခြင်းနဲ့တောက်နေခဲတယ်မှဝေဒနာမဟုတ်ဘူးနော်အတန်လေးကြားလိုက်တယ်ခံစားသည်တယ်အနဲ့လေးနိုင်လိုက်တယ်ခံစားသည်တယ်ထိုင်းနေမိုင်းနေတယ်ခံစားသည်တယ်ညာဆွဲနေတယ်နော်ဘလောက်ဆွဲသွားလဲကြည့်ဘလောက်ဆွဲသွားလဲကြည့်ဒီအတိတ်တလုံးမှာခံစားမှုနောက်ကိုဘလောက်ပါသွားတယ်လဲလို့ကြည့်ပါသွားတဲ့လောက်ပြန်ပြီးတော့မက်ရတယ်နော်အဲ့တော့အတိတ်တလုံးမှာဝရိယနဲ့ဝိတက်တင်မှုလိုအပ်လို့ဝိတက်တင်မှုလိုအပ်လို့ရိုင်သွားတာနော်တေချာလုံးနော်ကံကချို့လာလို့မကြမ်းမာရင်အကြည်ရုပ်တွေမကြမ်းမာတော့သဘောတွေတွေ့ကြုံရင်ထိုးပေါက်နိုင်မှုခက်တယ်နော်အဲ့ခါကျရင်လုပ်ဖို့အတွက်မလွယ်ဘူးနော်အခုကြမ်းမာရေးလေးတွေနည်းနည်းလေးတကြီးလေးပါတင့်မျှတနေတဲ့အချိန်တုန်းမှာကိလေသာနှောင်ဖွဲ့ရနေလွတ်အောင်ရှုံးရမယ်နော်
ခေါင်းမကျသွားစေနဲ့တေချာသိတေချာမိအောင်လို့ဝရိယနဲ့ဆွဲဆွဲတင်သွားဝိတက်တင်သွားအလိုက်သိလှုပ်သွားအတိတစ်ချက်တတိထားသိမိအောင်လုပ်တာတစ်ချက်အတိတစ်ချက်တတိထားသိမိအောင်လုပ်တာတစ်ချက်ပြောချင်တာဒီတတိထားမိအောင်လုပ်ဖို့အတွက်လည်းပြုပြင်နေရတယ်သင်္ခါရတရားသိမှုတစ်ချက်တိုင်းရလေအကြောင်းတိုင်းလို့ဖြစ်လာတဲ့သဘောသင်္ခါရတရားရှေ့တိသင်္ခါရတရားကိုနောက်ကအကြည့်သင်္ခါရတရားနေနဲ့ရှေ့တိနဲ့နောက်ကြည့်နဲ့ရှေ့တိနဲ့နောက်ကြည့်နဲ့ဘယ်မဲ့လဲပုဂ္ဂိုလ်တ attva ရှေ့တိနဲ့နောက်ကြည့်နဲ့ရှေ့တိနဲ့နောက်ကြည့်နဲ့ရှေ့တိမှာသမုဒယကြောင့်ဖြစ်ရတဲ့ဒုက္ခလို့ဖြစ်တဲ့ဘောမှာသမုဒယစတယ်စကျင်တာစပြကျင်ရာပြပေါ်ကျင်သလောက်ပေါ်အတိတလုံးသာပိုက်အောင်လို့ပြတယ်ပေါ်တယ်ပြတယ်ပြင်းနေပြတယ်ပြင်းနေပြလိုက်တဲ့တင်ညာနမိတ်ပါနေတယ်သမုဒယကြောင့်ပြုပြင်လိုက်တဲ့သင်္ခါရပင်မဲမှုတွေပါတတ်တယ်နှိမ့်ဆက်ခံရတဲ့သဘောလေးတွေပါတတ်တယ်ဒါသစ္စာစိုက်တဲ့ဒုက္ခပဲဒါပဲပြမှာပဲမြတ်စွာဘုရားအစရဒုက္ခရဲ့သဘောပိုင်းခြားသည်လို့ပဲပြောတာလေကိုကဒုက္ခလို့သွားထင်နေတာဟုတ်ဒါအမှန်ကိုပြတာပဲလေပြုပြင်နေတဲ့သဘောဟာသင်္ခါရဒုက္ခပြနေတဲ့နမိတ်မှာမှတ်လို့ရတဲ့မှတ်စရာသည့်နမိတ်မှာအယူတစ်ခုပေါ်မှာဆွဲခဲ့တဲ့လွဲခဲ့တဲ့သမုဒယအဲ့ဒီသဘောကိုပဲခံစားနေတဲ့ဝေဒနာပြတယ်ပြင်းနေပြောက်တယ်အဲ့အတွက်ကြောင့်မလို့ပြလာသမျှပြင်လာသမျှဟာသမုဒယနဲ့ဒုက္ခသမုဒယနဲ့ဒုက္ခအဲ့သဘောလေးကိုသိတယ်အသိဟာမေဃပဲအတိတလုံးကနေထွက်နိုင်ရင်ပြီးပြီစိတ်ကနေရအောင်ထွက်ဒီအတိတလုံးနားလည်မှုနဲ့ထွက်တတ်ရင်ရပြီတပြေးပြေးနဲ့အဲ့ဒါစွမ်းအားကြီးတဲ့အားတစ်ခုဖြစ်လာလိမ့်မယ်ဘလောက်အကြောင်းကျုံအနေနဲ့အကျွေးတွေကြုံမလေးစေကြုံတွေးလိုက်တဲ့ခံစားသိမှုကနေရအောင်ထွက်ကြုံတွေးလိုက်တဲ့ခံစားသိမှုကနေဒီအသည့်တုံးကနေရအောင်ထွက်ကျင့်တဲ့ရင်မခက်ဘူးတတိထားသိမိအောင်လုပ်နေတဲ့သဘောကနေသင်္ခါရမို့လို့အတိလုပ်နေရတဲ့သဘောအနိစ္စပါလားလို့ရှေ့သိနဲ့နောက်ကြည့်နဲ့ရှေ့သိနဲ့နောက်ကြည့်နဲ့အနိစ္စအချက်မှာပဲလမ်းဆုံးနေလို့ကွတ္တိကြအောင်တွေ့အနိစ္စမှာလမ်းဆုံးနေလို့ကွတ္တိကြအောင်တွေ့အဲ့ဒါနေဒုက္ခနေပြီးတော့လွတ်ဖို့အတွက်ဒုက္ခကနေလွတ်ဖို့အတွက်ကွတ္တိကြအောင်တွေ့ဒီတလမ်းပဲရှိတယ်နော်ထိုင်နေရင်နဲ့လည်းတွေ့ထနေရင်နဲ့လည်းတွေ့စားနေရင်နဲ့လည်းတွေ့ဒီအမျက်ထွက်အောင်တွတ်တက်ဖို့ပဲလိုတယ်နော်ဒီအကြောင်းကျိုးကိုသေချာနားလည်တဲ့အခါကျတော့အတိတလုံးမှာဒုက္ခဆုံးအောင်တွတ်သွားတဲ့အတွက်ကသေချာပေါက်အမျက်ထွက်တာဖြစ်တဲ့အတွက်ဉာဏ်ကြီးဖို့တော့လိုတယ်နော်ဘ
ပိတ်ဆို့မှုပေါင်းကနေလွတ်မြောက်အောင်လုပ်မယ်ဟေးလို့အာတာပီဝရိယရှိဖို့လိုတယ်နော်အောင်မြင်အောင်လုပ်ဖို့လိုတယ်နော်ဉာဏ်ကြီးဖို့ပဲလိုတယ်နော်တမန်ချက်တွေကိုလည်းမပယ်ဘူးနော်တမန်ချက်တွေကိုလည်းပယ်ခဲ့ဖို့ဖယ်ခဲ့ဖို့ပြောတာမျိုးမဟုတ်ဘူးနော်ဒီအတိတလုံးကနေပြီးတော့ဉာဏ်ကြီးအောင်ထွက်တတ်ရင်တွတ်တတ်ရင်ရပြီနော်သစ္စာလေးပါးရှုထောင့်ဘက်ကတွတ်တတ်ရင်ထွက်တတ်ရင်ရပြီနော်ပညာကောင်းမှစိတ်မှပေါ့မှာပညာမဖြစ်သေးဘူးဆိုတာဝရိယလုံးနေလို့ဒီလောက်အမျက်ထွက်စီမဲ့တွတ်နည်းကိုတော့မတွတ်ပဲနဲ့ဖယ်ထားခဲ့မယ်ဆိုရင်ကိုယ်လောက်ညံ့နေသူရှိမှာမဟုတ်တော့ဘူးနော်သာသနာနဲ့တွေ့ပြီးအမျက်ထွက်အောင်မတွတ်နိုင်ရင်တော့အရှုံးကြီးနဲ့အရှုံးကြီးရှုံးပြီးအပေဘုံကိုပြန်ရရင်မတန်ဘူးနော်ဒါကြောင့်မို့ကုသိုလ်ကောင်းမှုဘယ်တော့မှမပယ်ဘူးဆိုတဲ့စိတ်နဲ့ပြတ်သားတဲ့ဝရိယနဲ့တန်ဝေကယူပြီးအမြန်ထွက်ရမှာနော်ဒီချသိအောင်လို့ဘလို့ပဲပါသွားခါသွားပလိစေရှုခိုက်သည့်ရက်ခိုက်မိရှုခိုက်ကလေးမှသိတယ်ရှုလေးလေးရက်ခိုက်ကလေးမှခံစားသိတတ်တဲ့သဘောမိတယ်ရှုခိုက်သည့်ရက်ခိုက်မိရှုခိုက်သည့်ရက်ခိုက်မိဘာလို့မိတာလဲဒီအသိကိုမိတာဘာလို့မိတာလဲဒီအသိကိုမိတာရိုင်းမသွားစေနဲ့ရိုင်းမသွားစေနဲ့ရိုင်းနေတယ်တေချာတက်အောင်လို့အာတာပီဝရိယအောင်မြင်အောင်လုပ်မယ်ဆိုတဲ့စိတ်တက်မရှိပဲဆင်းရဲနေမလွတ်ဘူးအောင်မြင်အောင်လုပ်မယ်ဆိုတဲ့စိတ်တက်မရှိလို့စိတ်တက်ရှိပြန်တော့လေနီးလန်းမသိလို့နီးလန်းသိပြန်တော့လေပြုတ်ညံ့ညံ့လုံနေလို့အခုလောက်ဒုက္ခသက်ဆိုးရှင်းနေတာကုသိုလ်မတော်မှမပယ်နဲ့ကုသိုလ်ပယ်ရင်ကုသိုလ်မရှိတဲ့ဘုံမှာသွားပြီးတော့စုနေလိမ့်မယ်အပယ်ဘုံကကုသိုလ်လုံးဝလုံးခွင့်မရှိတဲ့ဘုံဖြစ်နေတာဒါကြောင့်မလို့စွမ်းနိုင်သမျှလူမစွမ်းတော့ကာယနေတို့တွေမတန်စွမ်းရင်စိတ်ကနေအတိဉာဏ်ဖြစ်ဉာဏ်ဖြစ်အောင်လုပ်ရမယ်ဒါမထွက်စေနဲ့အတန်မထွက်စေနဲ့စိတ်မှာတိတ်ဆိတ်နေအောင်အယူတစ်ခုကြောင့်အတန်မထွက်စေနဲ့အစိတ်တစ်ခုကြောင့်ပါအယူတစ်ခုကြောင့်ခါသွားတဲ့စိတ်တွေဖြစ်နေသည်မြဒီစိတ်ကနေပြုပြောတဲ့ကံတွေမှာစုညံတဲ့အတန်တွေထွက်နေသည်မြအပေလေးပုံမှာဘလောက်စုညံပြီးတော့အော်ဟစ်နေရမလဲဒါကြောင့်မလို့အဆွဲတစ်ခုနဲ့ပါအယူတစ်ခုကြောင့်ခါသွားတဲ့အတွက်လှုပ်တဲ့လှုပ်ရတိုင်းမှာမတိမငြိမ်အတန်ထွက်နေရတာပါလားလို့သေချာနားလည်ရမယ်သေချာနားလည်ရမယ်ထွက်လိုက်တဲ့အတန်တစ်ချက်ကသူတစ်ပါးအကျိုးရှိဖို့အတွက်အခုကြိုးစားပြီးတော့ဒီအတန်ကိုထွက်ပေးနေတာဘလောက်နေမကောင်းကောင်းကောင်းဒီအသည့်တစ်လုံးကိုတတိထားသိမိအောင်လဲကျင့်ဖြစ်တယ်နေမကောင်းလို့မတက်လာဘူးဆိုရင်
အိယာထဲမှာခွေနေခဲ့ရင်ကိုယ့်အတွက်လည်းကျင့်မှုတွေအကွက်တကွက်ရော့သွားမှာဖြစ်တယ်လို့သူများအတွက်လည်းကူညီဖို့အတွက်ကုသိုလ်တွေလျှော့လိုက်တဲ့ကဲ့သို့ဖြစ်သွားလိမ့်မယ်။ဒါကြောင့်မို့ဒီနေ့နေမကောင်းဘူး။ဒါပေမဲ့ရအောင်လို့တက်တယ်။ဓာတ်ကြီးလေးပါဖောက်ပြန်နေတဲ့ခံစားသိမှုပေါ်မှာအတိတ်တစ်လုံးမှာမိအောင်သုံးပြီးအတန်ကိုရအောင်ထွက်ပေးရင်းနဲ့အများတဲ့လဲကူတယ်ကိုယ့်အတွက်လည်းကျင့်တယ်အတိတ်တစ်လုံးမှာပဲကျင့်သွားတယ်ထိုင်လို့မရရင်ထိုင်လို့ရတဲ့အနေထားနဲ့ဒီအတိတ်တစ်လုံးမှာတတိထားမိအောင်ကျင့်ရင်းနဲ့သူများကိုကူသွားတယ်အကျင့်နဲ့ကူးဆက်အောင်ကူသွားခဲ့တယ်နေမကောင်းလို့ကုသိုလ်ငါဖယ်လိုက်မယ်ဆိုတဲ့စိတ်နဲ့မဖယ်ခဲ့လို့မပယ်ခဲ့လို့အပယ်လေးပုံကနေလွတ်မြောက်တဲ့ဒီမဲ့ခင်လမ်းကြောင်းပေါ်မှာရောက်ရတာဘလောက်ပဲပြင်မမလေးစီကုသိုလ်မဖယ်သွားဘူးပယ်ရမယ်သဘောတရားကိုပဲကိလေသာကိုပဲပယ်သွားမယ်ကုသိုလ်မဖယ်သွားဘူးဘလောက်ပဲဒုက္ခလို့တင်ပြီးကာမအာယုံနောက်ကိုလိုက်နေတဲ့အချိန်မှာကုသိုလ်ဖယ်မိတယ်လို့ဖြစ်သွားမှာကုသိုလ်ဘက်ကိုတိုးမလိုက်ပဲဒုက္ခလို့တင်ပြီးအစင်းအတန်အနက်အရသာတွေးထိစရာအာယုံနောက်ကိုလိုက်နေသည်မြဘလို့မှစိတ်မှာစင်ကြယ်တဲ့တမာတိဖြစ်မှာမဟုတ်ဘူးဒါကြောင့်မို့အချိန်မီပြန်ကဲ့တင်ရင်ဒီလမ်းပေါ်ရောက်တယ်နောက်ဆုံးဘလောက်အမျက်ထွက်လဲလို့ဆင်းရဲမှုပပျောက်တာချမ်းသာမှုအမျက်ပဲဆင်းရဲမှုဖြစ်စေတဲ့အကြောင်းကိုပယ်တတ်နိုင်တာဆင်းရဲမှုကိုလျှော့ချခြင်းပဲဆင်းရဲရတယ်စိတ်မှာပင်ပန်းဆင်းရဲရတယ်ဖြစ်လိုက်တဲ့အသည့်ရှုခိုက်သည့်ခံစားသည့်တတိထားမိတဲ့ချိန်မှာရှုလေရက်တယ်ရှုလေရက်တဲ့အမြင်ခံစားသိလိုက်တဲ့သဘောကိုမိလိုက်တဲ့အမိသိတယ်မိတယ်ခံစားသိလိုက်တဲ့သဘောသိတယ်မိတယ်မှတ်စရာသိပြနေတဲ့ပြုပြင်ပြနေတဲ့လက္ခဏာပေါ်မှာသစ္စာကိုပိုင်းသွားမှာသစ္စာကိုသွင်းသွားမှာပြုပြင်တဲ့သင်္ခါရဒုက္ခပြနေတဲ့တင်ညာနမိတ်မှာအတိတ်ကြောင့်သမုဒယကြောင့်ဒီနမိတ်တွေပေါ်လာပါလားလို့သမုဒယနဲ့ဒုက္ခကိုသိပြီးတော့အဲ့သိနေတဲ့အတိဟာမေဃပဲအစွဲတစ်ခုနဲ့တော့ပေါင်းပါမသွားဘူးအစွဲတစ်ခုနဲ့မပါအယူတစ်ခုကြောင့်မခါပဲပေါ်လာတဲ့အတိမှာပြောင်းမှန်းသည်ချုပ်မှန်းကြည့်ပေါ်သည်များပြောင်းဖြစ်သည်များချုပ်ပေါ်သည်များပြောင်းဖြစ်သည်များချုပ်အဲ့တဘောကိုနားလည်ရင်နိရောဓသို့ပန်းဝင်လိမ့်မယ်နိရောဓဆိုတာကိလေသာဘလို့မှကပ်ပြီးတော့ပိတ်လို့လည်းမရချိတ်လို့လည်းမရတော့တဲ့သဘောတရားတစ်ခုပဲပိတ်လို့လည်းမရဘူးကိလေသာနဲ့လှမ်းပြီးတော့အယူတစ်ခုဆွဲတစ်ခုနဲ့လည်းချိတ်လို့မရတဲ့သဘောတရားတစ်ခုဟာနိရောဓပဲအဲ့ဒီအတိလေးကိုမြင်သွားတာအဲ့ဒီအတိလေးကိုမြင်သွားရမှာအဲ့ဒါဒုက္ခအဆုံးသတ်တဲ့အမြင်ပဲသစ္စာလေးပါးကိုကောင်းကောင်းကျွမ်းကျွမ်းကျင်ကျင်တွေ့တတ်ရမယ်အဓိကအတိအမြင်ပဲဒါကိုဒသနာလို့ပြောတာ
အတိအမြင်ပြီးပြည့်စုံရမယ်ဒသနာတမ္ပတာဘာဝနာတမ္ပတာအတိအမြင်မှန်ကန်သွားရင်ပွားနေုံပဲစင်းရဲမှုကနေလွတ်တဲ့အမျက်လောက်လောကမှာမြင့်မြတ်တာမရှိတော့ပွားနေုံပဲဘာဝနာတမ္ပတာဆိုတာအထက်ထက်သို့တက်သွားပြီးတော့အပယ်လေးဘုံကနေတက်တယ်ကာမစတ္တဘုံကနေထွက်မယ်တက်သွားရုံပဲတွတ်သွားရင်နဲ့တက်သွားရုံပဲနားလည်အောင်လုပ်လိုက်စမ်းပါအတိအမြင်မှန်ကန်အောင်ကျင့်လိုက်စမ်းပါမမှန်ကန်သေးဘူးနော်ရအောင်ကျင့်မယ်ပိတ်နေတယ်နော်ပိတ်တာတွေနဲ့ပေါင်းပြီးတော့မပေါအောင်ရအောင်ပွားမယ်ရှေ့သိနေနောက်ကြည့်နေရှေ့သိနေနောက်ကြည့်နေရှေ့သိနေနောက်ကြည့်နေတတန်ရလုံးတို့တွေအိတ်ခဲ့တာများနေပြီကိလေသာခိုင်းတဲ့အတိုင်းလုပ်ခဲ့တာများနေပြီကိုယ့်အတွက်လည်းပြီးမြောက်အောင်လုပ်ရမယ်ကိုယ်ပါဝင်ကိုယ်ပတ်ဝန်းကျင်အတွက်လည်းမထိခိုက်အောင်တို့ဒီကြိုးစားရမယ်ကိုယ်တွေစင်းရနေလွတ်အောင်မကျင့်နိုင်တဲ့၍စင်းရဲပပြအောင်မကျင့်နိုင်တဲ့၍ကိုယ့်ရဲ့လုပ်ရဲ့ပြုလုပ်မှုကြောင့်အများထိခိုက်တဲ့သဘောထားတွေတံဝေကရရမယ်မထိခိုက်မနစ်နာအောင်လုပ်အဲ့အတွက်ကြောင့်လို့ပြစ္ဆုတ်ပံမှာအစွဲတစ်ခုနဲ့ပါအယူတစ်ခုနဲ့မခါမမျက်စိမှကြမှာကိုယ်တိုင်လည်းဆင်းရဲပင်ပန်းမှုကနေလွတ်မှကိုယ့်ရဲ့ပြုလုပ်ပြောဆိုမှုဟာဘာလို့ရကအကောင်းဆုံးဖြစ်မလဲလို့ကိုယ့်ဘဝကိုအမြင့်မြတ်ဆုံးတတ်နိုင်သွားလိမ့်မယ်အမြင့်မြတ်ဆုံးလုပ်တဲ့အလုပ်ကိုလုပ်သွားနိုင်လိမ့်မယ်အတိတ်တလုံးမှာရအောင်အတွက်ဒုက္ခဆုံးတဲ့အမြင်ကိုတိတယ်မြင်နေအတိအမြင်မှန်မှန်ကန်တဲ့၍ကြိုးစားမှုမလျှော့ဘဲနဲ့ဒီဇိုင်းမှန်မှန်တွေ့မစ္စည်းမအောင်မရောက်သေးသမျှကိုယ်အယူတစ်ခုနဲ့အစွဲတစ်ခုနဲ့ကြုံခဲ့တဲ့ထုံခဲ့တဲ့ကာမအာယုန်တွေကိုအာယုန်ပြုနေသမျှနိက္ခမပါနေပြီမဖြစ်သမျှစိတ်တည်ငြိမ်မှုတမာတိနဲ့ပိုင်းခြားနိုင်မှုပညာဘလို့မှဖြစ်မှာမဟုတ်ဘူးဒါကြောင့်လို့ကာမတော်ဘဝတော်အနေထွက်နိုင်တဲ့စိတ်ကတရက်ထွက်လေတရက်အမျက်ပဲတစိတ်ချင်းမှာထွက်တတ်နိုင်အောင်ကြိုးစားနိုင်သွားတာတရက်ထွက်လေတရက်အမျက်ပဲနှစ်ရက်ထွက်လေနှစ်ရက်အမျက်ပဲတစထွက်လေတစမြင့်မြတ်တာပဲတစိတ်တိုင်းထွက်လေတစိတ်တိုင်းမှာမြင့်မြတ်သွားတာပဲအမျက်ထွက်တာတည်ကြတဲ့နီးလန်းနဲ့တွေ့ရတယ်တွေ့နီးမှန်မှအမျက်ထွက်လိမ့်မယ်တစိမ့်မရအောင်ယုံထွက်ရမယ်တစိတ်တိုင်းထွက်တတိတိုင်းထွက်တရှုတရှိုက်ခွင့်ရလို့သိနေတဲ့အတိတ်တစ်ချက်တိုင်းထွက်အတိတ်တစ်လုံးပိုက်ရင်အတိတ်တစ်လုံးပိုက်ရင်ကိလေသာကိုနိုင်ပြီကိလေသာကိုမနိုင်လို့ဒုက္ခများခဲ့ရတာတန်ရာကြားနေပြီနိုင်အောင်အတွက်အတိ
တိတလုံးနိုင်အောင်အတွက်အတိတလုံးပိုင်အောင်အတွက်ရှုခတ်သည်တေချာမက်ပါမနေစေနဲ့ရှက်เสียကြီးပါမနေစေနဲ့ကိုမက်အောင်ထားခေါင်းဖြောင်းအောင်နေရှက်เสียကြီးအများထဲမှာရှက်เสียကြီးကိုအတိကိုကိုပြန်ရှက်တက်လာလိမ့်မယ်ဟိရိဩတ္တပတရားနဲ့ဒီသူတော်ကောင်းတရားတွေကျင့်နေတဲ့သူတွေရဲ့အလေထဲမှာငါစိတ်ပါစိတ်တွေနဲ့နေတယ်လေဒီသစ္စာလေးပါးနဲ့ရှင်တဲ့တရားအသိတွေကိုမကြားခွင့်မရတဲ့သူတွေတပုံကြီးကုသိုလ်ကိုဒါပယ်ပြီးအပူတော်ထဲမှာနေကြရတဲ့သူတွေအများကြီးပဲအဲ့ဒါကုသိုလ်ကိုဖယ်ခဲ့လို့အပေပုံသားတွေတကယ်တော့အပူလောကထဲမှာနေရင်ပူးနေကြရတာကုသိုလ်ကိုဖယ်ခဲ့တဲ့ဘုံတစ်ဘုံဖြစ်နေတာလောကမှာပဲမြင်ရအောင်ကြည့်ကုသိုလ်ဒါဖယ်နေတာကြောင်းကြမှုတောင်းတမှုပူပန်စေတဲ့အကြောင်းတရားကိုပယ်ရမယ်လို့ပိုင်းခြားမသိလို့ကုသိုလ်ဖယ်နေတဲ့ဘုံတစ်ဘုံဟာအပယ်လေးဘုံတို့ကိုင်းညွတ်နေတဲ့စိတ်ထားတွေဖြစ်နေတာဒီချိန်မှာကံချုပ်လို့သုတိစိတ်ကျသွားပြီဆိုရင်သွားပြီကောင်းမှုကုသိုလ်ဖယ်နေတဲ့အချိန်နဲ့ကြုံရင်သွားပြီအပူတောကနေမလွတ်ပဲသွားရင်ဗယံမတာဘေးကြပြီတေချာလုံးလွတ်အောင်မနေရုံးရတာနော်အတိတ်တစ်ချက်တိုင်းမှာယုံတော့အတိတ်တစ်ချက်တိုင်းမှာယုံတော့ခံစားသည့်မက်သားသည့်ပေါ်စေသည့်အတိတ်တစ်ချက်တိုင်းမှာရှုခိုက်သည့်အာနာပါနမှာခြေတိုင်းထားပြီးအတိမှန်အောင်ကြိုးစားတော့တရှုတချက်တိုင်းမှာသိနေတာပဲထိုင်တော့မှတရားအားထုတ်မယ်လို့မလုံးနဲ့စားခိုက်မှလည်းသိတယ်သွားခိုက်မှလည်းသိတယ်မြင်ခိုက်မှလည်းသိတယ်အဓိကအတိတလုံးကနေထွက်ဖို့ပဲနော်ကြားခိုက်မှလည်းသိတယ်အဲ့အတိတလုံးကနေထွက်တတ်ဖို့ပဲနော်နောက်တစ်ချက်ကတတိထားသိမိအောင်လုပ်နေတဲ့အတိမှန်အောင်လုပ်တယ်တတိထားမိအောင်လုပ်တဲ့တမာတိမဲ့ခင်၃ပါးလဲပါတယ်အဲ့အတွက်ကြောင့်မလို့အမှန်မြင်တော့တမာဒိဋ္ဌိဖြစ်လာမယ်သူကလည်းသင်္ခါရတရားပဲသူကလည်းပြုတ်ပြနေရတာမို့လို့အတိတ်ပြုတ်ပြနေရတဲ့သင်္ခါရမို့လို့အနိစ္စအတ္တမပါတဲ့အနတ္တမြဲတာမရှိတဲ့အနိစ္စအဲ့သဘောတွေကိုပဲဖြစ်ပေါ်နေတဲ့သဘောလေးတွေပြုပြင်းလို့ပေါ်လိုက်တဲ့သဘောလေးတွေအဲ့ဒါကိုသိအောင်နှီးအောင်အားထုတ်နေရတဲ့သဘောလေးတွေအနတ္တရဲ့အနိစ္စကိုသိလာတာနဲ့အမျှဒီပြုပြင်ခြင်းခက်နေရတဲ့သဘောပြုပြင်နေရတဲ့သဘောကိုဒုက္ခလို့လက်ခံလာလိမ့်မယ်အဲ့ဒါဆိုရင်ဒုက္ခကိုသိရင်ဒုက္ခနေလွတ်ပြီးဒုက္ခလို့မသိသေးသည်များဒုက္ခနေလွတ်ဖို့အတွက်ဝေးသေးတယ်ဝေးသောအကြောင်းဖြစ်နေသေးတယ်ဒုက္ခကိုအသိမွေး
ဝေဆုံးနားလေလေလေဆင်းရဲဒုက္ခနေလွတ်ဖို့အတွက်နီးကပ်လေလေပဲဒုက္ခကိုသိလို့ဒုက္ခဖြစ်ကြောင်းကိုကြည်တတ်လို့ဒုက္ခကလွတ်မြောက်ကြောင်းကိုထွက်တတ်လို့ဒုက္ခကနေလွတ်တော့မယ်အမျက်ရအောင်တွေ့ဒုက္ခကနေတွေ့အမျက်ရအောင်တွေ့ဒီအမျက်ထွက်အောင်တတ်တတ်တဲ့အခါကျတော့ဘယ်အတိတစ်ချက်မှတတိမရှိလို့အစွဲတစ်ခုနဲ့ပါသွားပြီမဲ့လေအယူတစ်ခုဖြုတ်တာအစွဲတစ်ခုနဲ့ပါပုံရိပ်ပေါ်မှာအယူတစ်ခုနဲ့ခါနေသည်မြပူရတဲ့လက္ခဏာကိုပဲသူပြမှာအဲ့ဒါငါပူတယ်သူပူတယ်ငါပဲသူပဲဆိုတဲ့အယူတစ်ခုဟာနေပြီးတော့သွားတွက်နေရင်တွက်နီးလွဲတဲ့အတွက်အပြည့်မဲ့မထွက်တာအယူတစ်ခုရှုတော့ကနေသွားတွက်နေလို့ရိုင်းနေတယ်ပြမက်မျက်စိမှာလည်းပဲကြောင်းအလေရောက်ချိန်နောက်ဆုံးလေးဒီအတိတစ်ချက်တိုင်းမှာဘလောက်ဒီအတိလေးပေါ်မှာပါသွားလဲလို့တရှုတဆိုင်တသိမျက်စိတမိတ်မျက်တောင်တစ်ခတ်တသိမျက်တောင်လေးခတ်ရတဲ့အဲ့ဒီတစ်ခတ်တိုင်းမှာသိအဲ့အတိတလုံးမှာအမျက်ထွက်အောင်တွန်းသွားနိုင်လိမ့်မယ်တအားပြောမယ်ဆိုရင်ဗုဒ္ဓမြတ်စွာဘုရားကိုကျေးဇူးတင်မှုရှင်းကောင်းတယ်ဓမ္မတရားတော်မြတ်ကိုအဲ့တရားတော်မြတ်တိုင်းကျင့်နေတဲ့သံဃာဆိုတဲ့အဖွဲ့အစည်းကိုကျေးဇူးတွေတပွားပွားတင်တက်လာလိမ့်မယ်တမာတိဖြစ်ကြောင်းကိုပညာဖြစ်ကြောင်းကိုကျင့်တက်လာတဲ့အခါမှာစင်ကြယ်တဲ့စိတ်သီလအဲ့စင်ကြယ်တဲ့စိတ်ကိုကျင့်သိက္ခာနဲ့လောကမှာသိက္ခာရှိရှိနေနိုင်လာလိမ့်မယ်တမာတိလည်းမဖြစ်ဘူးပညာဖြစ်အောင်လည်းမကျင့်တတ်ဘူးဆိုရင်သီလသိက္ခာပြည့်ရွံ့လိမ့်မယ်စိတ်မှာအယူတစ်ခုကြောင့်ခါအစွဲတစ်ခုကြောင့်ပါနေတဲ့စိတ်ကသီလသိက္ခာပြည့်နေတယ်သီလသိက္ခာပြည့်ရင်ပစ္စုပန်ဘဝမှာလည်းသိက္ခာရှိရှိမြင့်မြတ်စွာမနေနိုင်သလိုတန်တရားမှာလည်းဗယံပရာပြီးချရမယ်အရေးပြုပြင်ရမှာမနေလွတ်မြောက်အောင်တော့ထွက်ထရပါမယ်ပါဏံဖို့လိုအပ်ပါတယ်အချိန်နေပါပြီဘလောက်ပဲနေမကောင်းကောင်းအများကိုငါမယ်ဆိုတဲ့အသည့်ဟာနလန်ထားလာရတာဖြစ်တဲ့အတွက်တရားတွေပြီးတရားစီသူများကိုလည်းပြီးကိုအသည့်တစ်ချက်တိုင်းမှာတတိလေးမှာပေါက်ပြန်နေတဲ့ခံစားသိမှုတစ်ချက်တိုင်းမှာဒီအသည့်တစ်လုံးကနေထွက်တော့
အခုတရားလဲဆုံးအောင်ယောဂပြောက်ကောဟောတရားစီရတော်တော်ကောင်းပါလားလို့နောက်ဆုံးပဲချိန်ပဲသိသေးဒီတိတလုံးမှာအခုလေကငြိမ်အောင်ကျင့်တတ်တဲ့အကျင့်စဉ်နောက်တစ်ခုကသူများကိုကူညီထားတဲ့အားအင်းကျင့်စဉ်နဲ့ကျင့်နိုင်တဲ့လောက်စွမ်းအင်ဖြစ်တယ်ကူနိုင်တဲ့လောက်ကအားအင်ရှိတယ်စွမ်းအင်နဲ့အားအင်ပေါင်းစပ်ပြီးတော့နေလိုက်စမ်းပါမိစုကောင်းမထောင်နိုင်တာအတန်ထွက်ဖို့ခက်တယ်ဒါပေမဲ့ကြိုးစားပြီးတော့အတွင်းမှာဇင်လေးလေးထောက်ပြီးတော့သုံးရတယ်ဉာဏ်နဲ့လည်းဒီအသည့်ကိုရကောင်းရတယ်ပြီးရင်စကလုံးတွေမမှားအောင်လေလမ်းတဲ့အောင်လေပြီးရတယ်စကလုံးမှာအားနဲ့နေရင်လေယောဂီတို့ရဲ့အသိစိတ်ကိုအားပေးမှုထိရောက်မှုနည်းမှဆိုလို့လေတံကိုစုစည်းပြီးတော့ရအောင်ထွက်ပေးရတယ်ဘလောက်အလုပ်ရတယ်ယောဂီတို့မနဲ့ကိုယ်အသိတလုံးခေါင်းအချင်းလဲတဲနဲ့ဟိုလဲလိုက်ဒီလဲလိုက်အတန်ထွက်ဖို့ဆိုတာလွယ်ပါမလားယောဂီတို့စဉ်းစားကြည့်အမိတို့လည်းယောဂီတို့လိုဘဝနေပြီးတော့ပဲတက်လာတာပဲယောဂီတို့လိုပဲဌိနမိတ်တာအိတ်ချင်တာပေါ့ဌိနမိတ်တာထိုင်းတာပေါ့အဲ့မှလေရအောင်ပေါင်းတွေ့ရတယ်တသက်ညလုံးဘလောက်အာကုသိုလ်တွေလုပ်ခဲ့လဲမသိကုသိုလ်အာကုသိုလ်ဒီဘောမှာအားကြီးအောင်လုပ်ပြီးတော့ဒီတော်အမျက်ထွက်အောင်တွတ်တက်လာတော့လေအတိတစ်ချက်မှာတတိလက်လွတ်နဲ့နေပါလို့ပြောရင်တော့မနေဖြစ်တော့တလောက်လောက်ရမှာဥမာရှုခွင့်ရလို့သိတယ်အဲ့အတိမှကျင့်ပြီးပြီမျက်စိတမိတ်လေးသိတယ်အဲ့အတိမှကျင့်ပြီးပြီအဓိကအမိမကျင်တာပရာဟိတဆိုတဲ့ဒီအတိတွေသိမှုအားနည်းနေကြလို့တတ္တဝါတွေပူလောင်ရတာဆိုတော့ဒီတရားအတိပေးလူခြင်းဟာအမျက်ဆုံးကုသိုလ်ပဲတဲ့ဘလောက်ကြောင်းကြစရာကြုံအမေတို့ကိုဗစ်တွေကြုံနေအကုန်လုံးကပ်ပေးတွေအမျိုးကြုံပေမဲ့သူများကိုကူညီတဲ့အလုပ်ကိုရှော့မသွားအောင်ကိုဗစ်ကြုံနေကူညီတာပဲဘလို့ကပ်ပေးတွေကြုံနေဘယ်သူ့ကိုမဆိုကူညီတာပဲစိမ့်နာလားဝါလားနေတာလားအဲ့ဒီအယူဆတွေမပါတဲ့မျက်စိမောက်ကြတဲ့စိတ်ထားနဲ့ဘသူ့ပဲဖြစ်ကြောင်းကြရတဲ့သဘောလေးတွေကြုံရင်ကူညီခဲ့တာပဲအဓိကအတိအမြင်နားမလေလို့အယူတခုအဆွေးတခုနဲ့ပါအယူတခုကြောင့်ခါနေလို့မျက်စိမှမကြလို့ပင်မနေကြတာဖြစ်တဲ့အတွက်ဒီအတိကိုပေးလူခြင်းအမျက်ဆုံးကုသိုလ်ပဲတဲ့ဟောအခုတရားလဲတပုတ်ပြီးလဲပြီးတော့နေကောင်းပုံပါသွားရောအဲ့ရလဲမှာငါကောင်းကြိုက်လွန်းတော့မူးလွန်အားကြီးလို့မထနိုင်ဘူးဆိုရင်ဒီကောင်းမှုကုသိုလ်ဒီအချိန်တနာရီကျော်လောက်တနာရီခွဲလောက်ကောင်းမှုကုသိုလ်တွေနှုတ်ခဲ့တာပယ်ခဲ့တာများနေပြီယောဂီတို့စဉ်းစားကြည့်လေနေမကောင်းလို့နေမကောင်းဘူးဆိုရင်ကောင်းမှုကုသိုလ်ကိုဘာလုပ်လိုက်မလဲဖယ်လိုက်မှာပေါ့ဟုတ်တယ်မလားနေမကောင်းလို့ဖယ်ရတာနဲ့စီးပွားရေးမကောင်းလို့ဖယ်ရတာနဲ့အိမ်အောင်ရေးမကောင်းလို့ဖယ်ရတာနဲ့ဘလောက်ဖယ်ခဲ့တာများလဲအဲ့တော့ကောင်းမှုကုသိုလ်ကိုပယ်ရင်နဲ့အပယ်ပုံဘဝနီးလာတာကိုယ်မှကုသိုလ်တွေစုပ်ယုပ်လာတော့ကောင်းမှုကုသိုလ်မပယ်ရဘူး
ကိုယ့်ရဲ့ကိလေသာဟောတာပယ်ရမယ်လို့နားမလဲတော့ကုသိုလ်တွေကိုဖယ်ရင်ပယ်ရင်နဲ့ပဲကုသိုလ်နည်းလာတော့ကံတွေမွဲလာတာပေါ့အဲ့ခါကျတော့အတိတ်ကလုပ်ခဲ့တဲ့အကုသိုလ်ကံရဲ့အကျိုးပေးကိုခံရတော့အဲ့လိုမျိုးအဲ့တော့အမေတို့ကဘာလုပ်လဲဆိုတော့ဘယ်လောက်ပဲအကုသိုလ်အကျိုးပေးတွေနဲ့ကြုံကြောက်ကြစရာဘယ်လောက်ပဲကြုံကုသိုလ်ကိုမဖယ်သွားပဲနဲ့အဲ့ဒီကြောက်ကြရတဲ့ကိလေသာအကုသိုလ်စိတ်ကိုပယ်နိုင်ဖို့အတွက်ကြိုးစားပြီးတော့ကုသိုလ်တိုးဝါအောင်ဖောက်ထွက်ဖြစ်တာအဲ့တော့ဒီကပ်ပေးတွေမှာအရင်တော့ဆိုလို့ရှိရင်နေတွေကိုသွားနေရတာပေါ့10ရက်စက္ကန့်လေးပဲပို့ကျန်တဲ့အချိန်ကျတော့နေတွေကပင့်လို့သွားနေရတဲ့အခါကျတော့ဒီမှာအထိုင်မချနိုင်ဘူးပေါ့10ရက်လောက်ပဲကိုကဝင့်ပေးနိုင်တယ်အခုကျတော့ကိုဗစ်တွေဖြစ်တော့နေစခန်းနေရပိတ်တဲ့အခါကျတော့နေကိုသွားလို့မရတော့ဒီမှာအထိုင်ချရတဲ့အခါကျတော့ဒီမှာ10ရက်စက္ကန့်မဟုတ်တော့ဘဲနဲ့အချိန်ပြည့်ရိတ်တာဖြစ်သွားခဲ့တာပေါ့အဲ့တော့ကပ်ပေးတွေကြားထဲမှာရလိုက်တဲ့အခွင့်အရေးဟာဒီနေရာမှာအချိန်ပြည့်တရားအားထုတ်လို့ရတဲ့ဘယ်သူလာအားထုတ်လို့ရတဲ့လူတိုင်းခေါ်လုံးမှမရတာအဲ့တော့အမေတို့တော့ဆိုကလေးလေးတွေငယ်လို့အားမထုတ်ရဘူးဆိုရင်စိတ်မတည်ငြိမ်တဲ့စိတ်နဲ့အယူတခုအစွဲတခုနဲ့ပေါင်းတဲ့စိတ်နဲ့ကလေးတွေကိုပြုစုစောင့်ရှောက်နေတယ်ဆိုရင်ဒီကလေးတွေအသိအမြင်ဘယ်လိုမျိုးမှန်ကန်နိုင်မလဲဒါကြောင့်မလို့ကလေးနဲ့လဲလာဘယ်သူဖြစ်ဖြစ်ခွေးပါရင်တော့လာဟဲ့တနာလုံးလို့အတိအမြင်မမှန်ခဲ့ရင်လောကမှာနေရတာဘလောက်ပင်မဲလဲလို့တနာလုံးတော့စောင့်ကြုံနေတာဒါမင်းလူတိုင်းလာဖို့အတွက်အခွင့်အရေးမှမရတာအတိအမြင်မမှန်ကန်သမျှအစွဲတစ်ခုနဲ့ပါအယူတစ်ခုနဲ့ခါနေသမျှမျက်စိမအောင်မရောက်သမျှဒါကိုကြိုက်တယ်ဆိုရင်ဒါကိုမကြိုက်ဘူးကြိုက်တယ်မကြိုက်ဘူးနဲ့ပဲကြည်နေကြမှာကြိုက်ကြည့်မကြိုက်ကြည့်တွေနဲ့ပဲကြည်နေမှာဘာဖြစ်လို့လဲဆိုတော့ဒီအတိမှာငါလို့ထင်နေတဲ့အတ္တငါဖြစ်နေတယ်လို့ထင်နေတဲ့စိတ်ဓာတ်ကကြိုက်တာနဲ့မကြိုက်တာနဲ့ပြောယူပြောစွန်နေပဲပြောယူပြောစင်နေပဲရှောက်ပြောနေတာတောင်းကြိုက်တယ်တောင်းမကြိုက်ဘူးဟဲ့တရားအာမထုတ်တော့ကလေဒီလူမျိုးတွေပြောခဲ့ပြီးပြီလေအတိအမြင်နေမမှန်ကန်ကြအောင်ဖြစ်နေတာအကြောင်းတေချာလောက်တာကြလို့ပြောတာမင်းတို့ဝါရောတွေဖောက်ပြန်လာရင်လေးတန်ထွက်ဖို့ခက်တယ်တလီနဲ့တလီဆက်ဖို့ခက်တယ်ထောက်ကန်ဝါရောအားလေးလာပြီမမတ်ရက်ဖို့ခက်တယ်မမတ်ထိုင်နိုင်မှုတော့ခက်တယ်ဒါကြောင့်မို့လီဆက်တုံပြောပေးနေတာသူများဘာမပြောအောင်ဆိုရင်ဘလောက်ဒီအသေးလေးမှငြိမ်ပြီးတော့နေနိုင်မလဲဒါမေရအောင်တန်ထွက်ပြီးတော့ထွက်နိုင်တဲ့လောက်အသိနဲ့ယောဂီတို့ကုပေးနေတာတရိပ်သားလုံးလေပတ်ဖို့အတွက်အမိတို့ကိုစီကုံကစွမ်းနိုင်တဲ့ဘက်ကအဖက်ဘက်ကအလုံးလုံးနေရတယ်လာတဲ့လူတွေအသိမြင်မှန်ကန်အောင်အမိပြောပေးနေရတယ်မနာရအောင်အဲ့တော့ငါတို့ဒီနေ့ရိတ်တာမှာသူတွေနေဖို့အတွက်လည်းမပူအောင်စားဖို့အတွက်လည်းမပူအောင်စံမရှိလို့လည်းမပူရအောင်နေစရာအဆောက်အအုံမရှိလို့လည်းမပူရအောင်အမေတို့အစင်စင်လေးလောက်ရတယ်အခုဓမ္မယုံဒီရှိရနေပြီးတော့တိုးချက်ပေးမယ်ပေ30လောက်ရှေ့ကိုထပ်ပြီးတော့ဖျားကန်းနဲ့တန်ဃာတွေ
ထုတ်ဖို့အခန်းလေးကိုကြကြနနလေးလုပ်ပေးခဲ့ချင်တာအမေကြီးရွယ်ချက်ဒီနေ့အောင်မြင်မယ်မနေ့ပြန်ကြရင်အမေတို့စကိုင်းသွားရမယ်အဲ့ဘက်မှာတေချာအဆောက်အုံပုံစံလေးတေချာဆရာတော်ဘုရားကြီးကျောင်းအလူရှင်နဲ့အတူသွားရမယ်ဒါအမေတို့လုပ်ခဲ့တာမဟုတ်ဘူးအနေမကောင်းရင်ချာနေဒီမှာလည်းပေးရတယ်ဟိုမှာလည်းလုပ်ရတယ်ဖုန်းကြီးပွင့်မယ်ဆိုရင်မစင်ကြားနေတရားမေးတဲ့လူတွေအကူအညီတောင်းတဲ့သူတွေအများကြီးပဲလက်ခံဖြေရှင်းပေးရတယ်မိတို့မှာခက်ခက်အများကြီးပတ်စံနေစွန်းစိတ်တွေအများကြီးရှိတဲ့ရိတ်တာမဟုတ်ဘူးလမ်းကစားမကောင်းလို့လမ်းလုပ်ဖို့အတွက်စီဒီကိုမြင်ပြီးတော့ဖုန်းနေတက်တိုင်းလမ်းကိုလောက်ရမယ်လို့ဆုံးဖြတ်ချက်ချမိတယ်အဲ့ဆုံးဖြတ်ချက်ချမိမှုနဲ့အတူဘယ်တော့မှအတော်ကံဝိဒစံရဇဆိုတဲ့အညစ်အကြေးကတ်လို့ဝိဒစဆိုတာအညစ်အကြေးမကတ်တော့တာမကတ်မှတောကကင်းပြောင်းမှာဒါကြောင့်မို့လမ်းအလူသည်မဲ့ခင်လမ်းချောင်းအလူကိုလည်းပေးရရောက်တယ်ကိလေသာအညစ်အကြေးတွေကန့်ညီမှုဟာကင်းဝေးပြီးတော့စင်ကြယ်ခြင်းကိုလည်းဖြစ်စေတယ်အဲ့ဒါကြောင့်မို့အာယုံပြုပြီးပါနိုင်ပါစေလို့ဆုတောင်းတာပြောရမယ်ဆိုရင်လမ်းပွင့်ပေးတာပေါ့ကောင်းမှုကုသိုလ်အားကြီးတဲ့သူတွေကလမ်းပွင့်ပေးတာနဲ့လမ်းဟေးဆိုတာနဲ့လမ်းပေါ်ကုသိုလ်ရောက်လာပြီကောင်းမှုကုသိုလ်အားနေတဲ့လူဟာဘလောက်ပဲလမ်းပွင့်ပေးပိတ်တာတွေကများတော့လမ်းမပွင့်နိုင်ဘူးဖြစ်နေတာမပွင့်နိုင်တဲ့သူတွေကြံခဲ့ကြမှာပဲအမေတို့ကတော့တစိမ့်တိုင်းတသိတိုင်းအမျက်ထွက်တာသိကြတော့ရအောင်တွက်ပြီးတွက်နည်းရလည်းသိကြတယ်အမျက်ထွက်တာလည်းသိကြတယ်ယုံကြည်ချက်ကလုံးဝကျသွားပြီဖြစ်တဲ့အတွက်တရှုတရှိုက်တိုင်းတသိတိုင်းတွက်နေတာထိုင်တွက်လို့မရရင်လှဲတွက်မှာပေါ့ထိုင်နိုင်တယ်မထိုင်နိုင်ဘူးဆိုတဲ့ဣရိယာပုံမှာတောင်းမတင်တော့ဘူးပေါ့တေကန်လေးကြရင်ငုတ်တုတ်ထားတိုင်းနိုင်မှာမဟုတ်တာဘလူပုံစံနဲ့သိရမှန်းမသိဘူးဘတော်မှကိုကြောင့်သူများကိုနာကျင်ထိခိုက်အောင်မလုပ်ခဲ့နဲ့နာကျင်ထိခိုက်အောင်မပြောခဲ့နဲ့နာကျင်ထိခိုက်အောင်မလုပ်ခဲ့နဲ့အကတ္တပဝိရတိဒါရှောင်ကိုရှောင်ရမယ်လုပ်ရမယ်ကတ္တပကရဏစေတနာတယောစာသီလပါရမီလုပ်ရမယ်ကောင်းမှုကုသိုလ်အများကြီးလုပ်မလုပ်ရမှာဒါရှောင်ရမှာရအောင်ရှောင်ကျင့်ရမယ်အကျင့်မျက်စိမှရအောင်ကျင့်အမေတို့နီးလန်းနေအသေးစိတ်မိပြောပေးနေတယ်တေချာကြိုးစားကြလို့မိတိုက်တော်ပါတယ်ထပ်ဆင့်ပြီးတော့ဒီနေ့လစဉ်ရှိရနေတိုင်းတရားလူပြီးလူထားတော်သူမှာဥစောထွန်းချစ်ဥကျော်မင်းတော်ဥကြည်မြင့်တော်ငုံဝါဝင်ထူးထူးတက်တက်နဲ့ဆူဆူတို့ဤလစဉ်တရားလူတောပနာဓမ္မဝိဟာရီသီလရှင်ကျောင်းကော့ကရိမြို့မှာမြတ်ဒါနာလူကွယ်လွန်သူဦးမိုးမြင့်သူဦးမိုးကျော်အာယေစု၏ဇနီးထိုက်ကျော်နှင့်သားထူးမြတ်မိုးမြင့်တို့၏တရားလူဆိုတာတရားအသိလူကိုပေးလူတာကိုပြောလို့တာပေးလူတာပါတယ်မောင်ကျော်မျိုးညောမဆုလဲဝေတို့ဤတရားအသိအလူပေးလူပါတယ်တာဦးစင်ဥဒ္ဓမပါလာမောင်ဆိုင်ထက်မြင့်နှင့်မိခင်ကြီးဒေါ်နန်းမျိုးခင်ဆရာလေးတန်တက္ကစာရီတို့ဟာအမှုထား၍ပါရမီရှင်များဤကောင်းမှုစွမ်းအားရာနှင့်အချို့ဝဲလူပေးလူထားပါတယ်။ဦးတန်းကျော်ဒေါ်အေးသေးဆိုခေါ်ဆရာလေးအင်စနာကာရီတာကျော်စုဟန်သမီးမျက်ရည်မွန်ကျော်မိသားစုမှနေစွမ်းအာဟာရဒါနနဲ့မဲခင်လန်းလူတသိန်းချက်ဆွလွတ်လူတန်းပါတယ်။ဦးသိန်းတွင်ဒေါ်နန္ဒာဝင်းလေ USA မှာ
Making land lu, nothing just ludavare. Rasa sore kilida, a niji home tin on, Dilango palmelo. Ayan ajili me, tu chain to a bora. They not land low, lower iron mabo me. Mabo did the account he polumia. Tu chain to ka pola me so indeed count here. Pola yare. Ajamu or the Charlie yawi, lele bawi, so that the woman tu chain to kama iron, poloma, account he poluyare. A tika babulus or rasa. Pomodi macapasi nelu, DCD bolami kama. Pony tausha. Kenmu, rasa, aniti kemo, widesa. Kanimu kema, adoka jimmy, aroma begame kemasra. Tajam dilan, loco loyame, bubang chame, lu, a sing it lo sound me by Tamiru Sai Amisamaya Mudari Ujimi Ta Consenso the Mi Wimawa Tangeli Mountain Top Midaswane Lurongi Janade Le Lude Pawe Kudu Shuai GC to Ame U Aunue, Sama Dokin Winju, Chow Miao Ma, making Le Lu, the danger, Ludamare. Sally Doma Teddy, Miki Donyon, then Mudai, U Winsia Tonto Saya, Midazu, somebody the Bene making Le Lu, Chow Town Bawe Kudu Jubare, U then Tote Ayisui, Sally, Tosi Rati. Tali new midnight, the me meet them ma. Midazuma siali dosi ya tiri, Chauset only be mwini lu miedana. Make la lune, a sound lu, that they think they are jet, bowing good to you damare. U on two nyai dom yamo, Sajin Jobya, a little witcher lay down. Mountain to Sasa on Tidi Mountain making land lu. Uke Moundri Aji Suye Jay to Midazu Noaka Madu. So don't be just Utu Yame do Ebu Nai Midazu Swan Lu, the Nida Swan Lu, don't danger. Bowing Gudabae Umamondo do Bombo Ta, the Mimidazu Ma. Taji ao he Senwaila de Satiane Jayauni Muine Jo make a land lutate Ludamare Uze Wimla Uze Upina Wenda Uze Unya Nedra Siali Metasari Siali Kinsana Dosana Winnie Siali Sianyani Dokin Ang Dokin Sumo Siali Ikasari Pawa Done Kema Makema Dokin Sumo Unai Dosensan with the Mimi Miano Kauntuka Making Lanlu Solo Ludan Javae Doniji Midazu Uyewa Lende Ma making Lanlu de Kamukudo Bawi Gudavare Along making a journey bomb, Town dance on Yao Mido, Kilida Kani Gamudi, Sinje Ang, Si John Ine, Swane, Lampiang Masi Town, Yadapota Bivare. Kudu Amya Churo Muja Vagono Tadu.
အနေနဲ့ရရမှာကြာသည်အကြောင်းပြုပေါင်းစုဟာကောင်းမှုကိုပါဝင်ကုသိုလ်ယူသွားကြသောဘဲဆုံလူတန်းကြပုံသောအလူရှင်လူမတည်တည်တို့သည်အစွဲတို့ဤကင်းရာအယူတစ်ခုကိုစွန့်နိုင်သောစွမ်းအားတို့ဖြင့်ဧကယနာလမ်းကြောင်းကြီးမဲခင်လမ်းကြောင်းကြီးဖြောင့်တန်းစွာဖြင့်ကိလေသာညှိကပ်မှုအညစ်အကြေးမှန်သမျှအကျဉ်းကျန်မရှိအောင်ဝိရစညစ်ကပ်တတ်သောရစမြူမုံတို့ကင်းဝေးပြီးတော့ဝိရစအညစ်အကြေးညှိကပ်မှုကင်းစေသောဤလမ်းအဖြစ်မဲခင်လမ်းကြောင်းကြီးဖြောင့်တန်းပါစေကြောင်းတောကကင်းဝေးဘေးကင်းပါစေကြောင်းဆုတောင်းမေတ္တာပို့သရင်ဤတမဝဓမ္မကေယကိုမိပြီးတန်တရားဘဝစစမှစ၍ပတ်သက်ခဲ့ကြသောမိဟောင်းဖောင်းဘူဟောင်းဘွားဟောင်းကွယ်လွန်သူများအပေါင်းတို့အားရည်စူးအာယုံထား၍တပည့်တော်တို့တစုပေါင်းစုအားထုတ်အပ်သောဒါနသီလဘာဝနာကောင်းမှုကုသိုလ်အများများတို့ကိုဤတဘာဝဓမ္မဂယာတွင်စောင့်ရှောက်နေကြသောအဆောင်ရှောက်သမာဓိဝနှကောင်းနှင့်မြတ်များနှင့်တကွဘုရောတရားမင်းအား၎င်းရေမြင့်တနင်းပြည့်ရှင်မင်းနတ်တို့တနင်းတရားမင်းငရဲတနင်းယမမင်းညုံနှင့်တကွ32ဘုံချင်းနေကြကုန်သောဝိနည်းဒုက္ခိတဒုက္ခိတတတ္တဝအနန္တတို့အား၎င်းထတ်တူထမြရရှိ၍ကိလေသာညှိကပ်တတ်သောညှိတွယ်မှုအကြောင်းတရားတို့ကိုပယ်စွန့်နိုင်သောစွမ်းအားတို့ဖြင့်စင်ကြယ်တောကပြောက်၍ဘေးကင်းကြစေရန်ကုသိုလ်အမြတ်ပေးဝေငှလိုက်ပါသည်ကုသိုလ်အမြတ်အမြတ်အမြတ်ယူတော်မူကြပါကုန်လောသာဓုသာဓုသာဓုမိဘဘိုးဘွားဆရာသမားကျေးဇူးရှင်များစာထား၍ပါရမီရှင်များပေါင်းစု၍ကွယ်လွန်သူများအားရည်စူး၍ကုသိုလ်ကိုအလုံးကြာကြာသည်မြအမြအမြအမြယူတော်မူကြပါကုန်လောသာဓု